ပရိသတ်အတွက်ဂုံယူပြီးတော့ပြောနေတာမဟုတ်ပါဘူးကိုဗုဒ္ဓဘာသာဖြစ်ရတာကိုရဲ့ဗုဒ္ဓတရားတော်ဟာဘလောက်လင်းနေတယ်ဆိုတဲ့အဓိပ္ပာယ်ကိုဘုန်းကြီးတို့ပရိသတ်အားထားပြောပြနေတာနော်ယုံကြည်မှုနဲ့အသိဉာဏ်ညီညွတ်စွာပေါင်းစပ်ပြီးဘာလုပ်ကြရမလဲဘာလုပ်ကြရမလဲကျင့်ကြံရမယ်အာထုတ်ရမယ်စရဏဆိုတာအဓိကဖြစ်တယ်ဘာအဓိကဉာဏ်တစ်ခုတည်းနဲ့မပြီးဘူးနော်ဗဒါတစ်ခုတည်းနဲ့မပြီးဘူးနော်အကျင့်ပါမှပြီးတယ်အာထုတ်မှုပါမှပြီးတယ်ဟုတ်ပလားအဲ့ဒါကြောင့်ဗုဒ္ဓဘာသာသည်ဖီလိုဆိုဖီလမ်းလို့မေးရင်လည်းပဲဖီလိုဆိုဖီမဟုတ်ဘူးလို့ပဲဖြေရမယ်ဖီလိုဆိုဖီဆိုတာက knowledge ကိုသူကအသိဉာဏ်ကိုဦးစားပေးသွားတဲ့ကျမ်းတစ်မျိုးပဲသူကသရတရားဦးစားမပေးဘူးအသိဉာဏ်ကိုကြီးဦးစားပေးရေးသွားတာကဖီလိုဆိုဖီဝိပန်ဆန်းစစ်တဲ့အသိဉာဏ်ပိုင်းကြီးသူကဦးစားပေးသွားတော့ဗုဒ္ဓဘာသာဟာဖီလိုဆိုဖီဘက်လည်းမရောက်ဘူး religion ဘက်လည်းမရောက်ဘူးဘယ်ဘက်ဥတည်သွားလဲစရဏအကျင့်တရားပိုင်းကိုဥတည်သွားတယ်မိမိရဲ့စိတ်စေတသိက်တို့မှာကပ်နေတဲ့အညစ်အကြေးတွေကိုသုံးသပ်ပြီးတော့ထိုစိတ်စေတသိက်တွေဟာတကောတ္တိမထက်တာဘာကြောင့်လဲကိလေသာအညစ်အကြေးတွေကပ်နေလို့တကောတ္တိမထက်တာတကုသတ္တိမထက်ရင်ချမ်းသာတဲ့ဘဝကိုမဖန်ဆင်းနိုင်ဘူးဆိုတာကိုနားလည်ပြီးတော့စိတ်စေတသိက်တကုထဲပြီးတော့လာစေခြင်းဟာဒီစိတ်စေတသိက်တွေကိုသဒ္ဒါနဲ့ပညာပေါင်းစပ်ပြီးတော့လေ့ကျင့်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 ပြီးတော့သွားလိုက်တာကိလေသာတွေကလွတ်ပြီလဲဆိုတော့တကုအပြည့်အစုံကိုရတယ်ဟုတ်လားကိလေသာတွေကအကုန်လုံးဒီစိတ်တွေလွတ်သွားပြီဆိုတော့မှတ်ရမယ်အဲ့ဒါကိုဝိမုတ်တိလို့ခေါ်တယ်ဘာခေါ်တော့ဝိမု ക്തി ဖြစ်ပြီဆိုရင်တကုတ်ပြည့်စုံပြီတဲ့သင်မင်းကိုရင်ဆိုင်ဖို့ဘုန်းကြီးတို့ပြိတာဝန်မလေးတော့ဗုဒ္ဓဘာသာသည် religion လား philosophy လား philosophy ကဉာဏ်ကိုဦးစားပေးတယ် religion ကတရားကိုဦးစားပေးတယ်ဗုဒ္ဓဘာသာကဘယ်ဥစ္စာမှဦးစားမပေးဘဲနဲ့နှစ်ခုတရားနဲ့ပညာဒီနှစ်ခုကိုညီညွတ်စွာပေါင်းစပ်ပြီးကျင့်သုံးမှုကိုသာလည်းဦးစားပေးပါတယ်ဟုတ်လားဒါကြောင့်မို့လို့ဘုန်းကြီးတို့ပရိသတ်ဗုဒ္ဓဘာသာဖြစ်ရတာဟာကိုကိုကိုအန်ကိုတဲ့ဘဝမျိုးကောင်းကောင်းကြီးရထားလို့ဩလူဖြစ်ကျွတ်နဲ့တဲ့အရာတော်တယ်ဟုတ်လားမနုဿတာဒုံလဘကိုလှန့်လှန့်ကြီးရလိုက်တယ်ဗုဒ္ဓဘာသာဖြစ်ရတဲ့ကျေးဇူးဟာဒါပဲဒီတော့ယင်သင်မင်းကိုလည်းရင်ဆိုင်ဖို့နေခြင်းကိုလည်းရင်ဆိုင်ဖို့လုံလောက်တယ်မို့လားလုံလောက်ပါတယ်ဒေခိနေနာပတေနာသီဟသေယံကပိသီပါတိပါတံအစ္ဆာဒါယပတောသံပဇာနောဒေခိနေနာပတေနာလက်ရပဲနံပါဖြင့်သီဟသေယံချင်းသေးမင်းကဲ့သို့ရဲရဲတင့်တင့်ကျင့်ဆက်ခြင်းကိုသေယညာသောလျောက်နာတောင်းမှရဲရဲတင့်တင့်ပါတိလက်ရမဲ့ခြေပေါ်မှာပါတံလက်ဝဲခြေကိုအစ္ဆာဒါယဇင်းငယ်လွှဲကတင်ထားလိုက်၍ဘတ်တော်သတိတရားလက်ကင်တာလဲသံပဇာနောပညာတရားလက်ကင်ထားလျက်ဒီဟာသင်ယံချင်းသည်မင်းလိုရဲတင်းသောကျိစက်ချင်းဖြင့်ကာပေသည်ကောင်းစွာမသွေကျိစက်တော်မူခဲ့ပါပေသတည်းဘုရားရှင်ကောရမြတ်ကုသိဏယုံမျိုးရဲ့အနောက်တောင်ဘက်အခွေကမလာမင်းတို့ရဲ့အင်ဂျင်ဥယင်တဲ့မှာအင်ဂျင်ပင်အတန်းတကူရာအကြခင်နာသောညောင်ဆောင်ပေါ်မှာလဲရပဲနံပါးနဲ့လျောင်းဆက်၍နေတော်မူစေပါဠိအရှိကိုရိုးရိုးလေးဘာသာပြန်ရင်ဒါပဲရတယ်သို့တော်လေသီဟသေးရန်ရဲရဲတင်းတင်းအိတ်ဆိုတဲ့အတိပဲကိုဘုန်းကြီးကသဘောကျလွန်းလို့ဩသေမင်းကိုရင်ဆိုင်ဖို့ရဘာမှမကြောက်ဘူးဟဲ့ဘယ်လိုစိတ်ဓာတ်ရထားလို့ပါလိမ့်မလဲလို့စဉ်းစားလိုက်တော့ဝိမု ക്തി စိတ်ကိုရထား။ဘာစိတ်ရထား။ကိလေသာညွန်အိမ်ကြီးတွေကဒီစိတ်ဟာလွတ်ထွက်သွားပြီတဲ့ဟုတ်လား။အဲ့ဒါကြောင့်ဘာပဲလာခဲ့လာခဲ့ရင်ဆိုင်ဖို့ရမကြောက်တော့ဘူးရဲရဲတင်တင်ဖြစ်သွားတယ်။အဲ့ဒီလိုဘယံကိုရောမြလျောင်းဆက်တော်မူစင်မှာအရှင်အာနန္ဒမထေရသူမြတ်သည်မြတ်စွာဘုရားကိုလျှောက်တယ်။ဘာလျှောက်တုံးနားထောင်ကြည့်ကြရအောင်။
Bhopipande dhithandhu vasahodha bhikkhu age santi tathagatam dathanaya. Dhimayan labhama manobhavaniye bhikkhu dathanaya labhama pahirupadhanaya. Ashe anana madhe dhumya yasithe mamadhe madhamshi birolhyavdin dhammuja. Pane bhaunaji dhammudhamya sabhya bhopishishe yakhen akhari dhunga bhagava bhuno. ဘုဗေရှိရှိရခင်ဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်မဆန်သေးမီအခါကာလတုန်းကဒိသာသူအယရှင်မြေနာတို့နဲ့ဝသံဥဒဝါကျွတ်တော်မူကြကုန်သောဘိက္ခုရံတော်တို့သည်ဝသံဥဒကလေးဝါကျွတ်သောကာလမှာတတဂရံတတဂရခေါ်တွင်ဘုရားရှင်ကိုရောမြတ်ကိုသန္တနာယဖူးမျိုးဘုရံအာဂေစံတိဝါကျွတ်တဲ့ဝါကျွတ်တဲ့ကြွရရွေလာကြပါကုန်သည်ဘုရား ဟုတ်တော့ကြည့်တော်မူသောမြတ်စွာဘုရားဘုရားရှင်ကိုရောမြတ်ရှေးရှေးယခင်ကာလတွင်တော်သာဝိထိကဇေရဝံကြောင့်ရာဇဂျိုပြီကဝေလဝံကြောင့်ကောသမိပြီကခောတိတာယုံကြောင့်ဝေသာလိပြီကမာဝံကြောင့်ဗာရဏတိကမိဂရာဝံကြောင့်ကံပိလဝနေပြီတော့ကနေကြောတာယုံကြောင့်ဆိုတဲ့ကြောင့်တဲ့ကြီးတွေကြောင့်တဲ့ကြီးတွေမှာဘုရားရှင်ကိုရောမြတ်ဝါကတော်မူတော့ကဝါကြွတိုင်းဝါကြွတိုင်းအယလေးမျက်နာကသံဃာတော်များ အယရှင်မြေနာကသံဃာတော်များဖျားဖူးဖို့ရန်ဖျားဖူးဖို့ရန်ဆိုပြီးတော့ကြွားရောက်ရေကြောက်ရွံ့လာကြပါသည်ဖျားဖျားကိုယ်တော်များဝါဆိုတဲ့နေရာကိုဝါကျွတိကာလမှာအယရှင်မြေနာကသံဃာတော်တို့ဖျားဖူးဆိုပြီးတော့ကြွားလာကြဘူးသည်အကြောင်းကိုရှင်အာနန္ဒလျှောက်နေခဲ့တယ်ပြန်စွာဘုရားသာဝတိမှာဝါဆိုတဲ့ဟိုအချမ်းအယက်မှာဝါဆိုတဲ့သံဃာတော်တို့ဟာ အရင်ကျုပ်ပြီးတို့ဘုရားဘူးသွားရအောင်ဆိုတာဝတိစုပြီးတော့ကြွသွားကြတာအရင်ကျုပ်တဲ့အခါဘုရားဝါဆိုတဲ့ဇေတဝန်ကြောင့်မှာသံဃာတွေစီကားလိုက်တာဘုရားဘူးလာကြအကယ်၍ဘုရားရာဇဂျိုမှာဝေလုဝန်ကြောင့်ဝါဆိုပြန်တော့လေဒီတိုင်ဘုရားကိုရောမြတ်ဒီနှစ်ပဲဝါကတုံရာဇဂျိုဝေလုဝန်ကြောင့်မှာတဲ့အမေအယရှင်မင်းနာကသံဃာတော်တွေဝါကျုပ်ဘုရားဘူးဆိုပြီးတော့ကြွသွားလိုက်ကြတာရာဇဂျိုကဝေလုဝန်ကြောင့်သံဃာတော်တွေတိတ်တိတ်ကိုတိုးနေတာအဲ့ဒီလိုပဲဘုရားကိုရောမြတ်ဘယ်မှာပဲဝါကဝါကသံဃာတော်တွေဝါကျွတ်တဲ့ဝါကျင့်တဲ့ဘုရားဘူးသွားကြပါတယ်အရှင်အာနန္ဒာဤစကားလျှောက်တယ်အဲ့ဒီလိုဝါကျွတ်တော်သံဃာတော်တို့ဘုရားဘူးလာရင်ဘာကျေးဇူးများတာတုံးဆိုတော့ဒေမယလဘာမမနောဘာဝနိယေဘိကုတသနာယလဘာမပယေရုပါဒနာယဘာနိဘုံတော်ကြီးတော်မူသောမြတ်စွာဘုရားမယံတပည့်တော်တို့သည်တေထောဝါကျွတ်တဲ့ဝါကျွတ်နေဘုရားဘူးကြွရောက်ကြွရောက်လာကြတဲ့မထေကြီးတို့ကဒသနာယဖူးမျောခွင့်ကိုလည်းပဲလဘာမတပည့်တော်ရကြပဲတပည့်တော်တို့ရခဲ့ကြပါကုန်သည်မြတ်စွာဘုရားဘာယိရူပသနာယပြုစုခွင့်လုံးကျွေးခွင့်တရားဆွေးနွေးခွင့်ကိုလည်းပဲလဘာမရခဲ့ကြပါကုန်သည်မြတ်စွာဘုရားဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဝါကျွတ်ရင်ဘုရားဘူးဆိုပြီးတော့သံဃာတော်များကြွရောက်ကြွရောက်လာကြသည့်အတွက်ကြောင့်အဲ့ဒီဘုရားဘူးကြွလာကြတဲ့မထေကြီးတို့ကိုတပည့်တော်စီဖူးမျောခွင့်ရပါတယ်ပြုစုခွင့်ရပါတယ်လှုပ်ကြွေးခွင့်ရပါတယ်တရားမင်းမြန်ခွင့်ရပါတယ်ဆွေးနွေးခွင့်ရပါတယ်လျှောက်ထားခွင့်ရပါတယ်မြတ်စွာဘုရားကြွလာတော်မူတဲ့မထေကြီးတို့ကဘယ်လိုမထေကြီးများတော့ဆိုရင်မနောဘာဝနိယစိတ်နှလုံးကိုရှင်ပြုံတိုးပွားဝေယကောင်းတဲ့မထေကြီးတို့ဒီအာဂေဆန်းနေကြွလာကြပါသည်ဘုရားဖူးလိုက်ရရင်တဲ့စိတ်ဓာတ်တွေတက်ကြွပြီးတော့ပိဋိပတ်သတိဖြစ်ဘွေရန်အာရကျင့်တတ်เสียကောင်းတဲ့ပရိယတ်တိအရေးချင်းပฏิပတ်တိအရေးချင်းသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်ဝိမုတ်တိဂုဏ်ဝိမုတ်တိဉာဏဒသနဂုဏ်ဆိုတဲ့ဂုဏ်ပေါင်းဆုံးတဲ့မထေကြီးတွေဘုရားဘူးကြွလာဖူးလိုက်ရတာဖူးရယုံတဲ့ကိုစိတ်ထဲတပည့်တော်တို့အာရကျင့်တတ်တယ်ဘုရားတရားတွေမင်းမြတ်ဆွေးနွေးတော်လဲအာရကျင့်တတ်တယ်ဘုရားအဲ့ဒီမထေကြီးတို့ကိုဝတ်ကြီးဝင်းငယ်ပြုရလို့လဲကုသိုလ်တွေဖြစ်တယ်ဖုရား။ဘုရားကိုရောမြတ်တက်တော်တရားရှိစဉ်ဘုရားဝါဆိုတဲ့အကြောင်းမှာဝါကျွတ်ရင်ဘုရားဘူးကြွလာတဲ့မထေကြီးတို့ထံကအရှင်အာနန္ဒမထေရတော်မူတဲ့အခွင့်အရေးတဲ့အရှင်အာနန္ဒကလျှောက်တယ်။အဲ့ဒီလိုဘုရားကိုရောမြတ်တက်တော်တရားရှိစဉ်မှာဒီလိုအခွင့်အရေးတွေနဲ့ကျိုးကျေးဇူးတွေရခဲ့ပေမဲ့ယခုဘုရားကိုရောမြတ်ပရိနိဗ္ဗာန်စံတော်မူဖို့ရာ나ยีပိုင်းလောက်ပဲလူတော့တယ်ဆိုတော့အရှင်အာနန္ဒကအဲ့ဒါတွေတွေးပြီးတော့စိတ်ထဲမှာလေးနေတယ်။ဗ
ဘုရားကိုယ်တော်များပြိဋိဘံသံပြီးယင်ဘုရားရှင်ကိုယ်တော်များတရင်သုံးတော်မူတဲ့ကျောင်းတိုက်ကြီးတွင်ကျောင်းတိုက်ကြီးတွင်မထေကြီးတွေဘုရားဘူးဘုရားဘူးဆိုပြီးတော့တရင်ကျော်လာကြတော့မယ်မဟုတ်ဘူးဘုရားမရှိတဲ့အတွက်ကြောင့်ဘုရားဘူးဆိုပြီးတော့ကြွမလာကြယင်အဲ့ဒီမထေကြီးတွေကိုငါသည်ဖူးမြော်ခွင့်ဆိုတာလည်းရနိုင်တော့မယ်မဟုတ်ဘူးမထေကြီးတို့ကပြုစုခွင့်လုပ်ကြခွင့်ဆိုတာလည်းငါရတော့မယ်
nga di ja do me ma hou hu lo a shin anana ma de twi pi do so yin de a twa chang ida nibban ni bagawa do isse yin na te ma yan labha ma mano bhavani ye be ku tadana ya labha ma na labha ma na pa na labha ma pa yi rupadana ya အာနိဗုဒ္ဓရှိတော်မူသောမြတ်စွာဘုရားဤဒါနိအခုခါ၌ဘဂဝါဘုံတော်၆ပါးတကယ်ဤဒါနိအခုခါ၌ဘဂဝါတော်ဣစရိဏဘုရားရှင်ကိုရောမြတ်ပွယ်လွန်တော်မူခဲ့သည်ဖြစ်၍ဝါဘုရားကွယ်သွားတဲ့အခါမှာဒေမနောဘာဝနိယပိကုတုစေနေလိုရွှေမြုံတိုးပွားပြီးတော့ကြည်ညိုဝါယကောင်းတဲ့မထေကြီးတို့သည်ဒီသာသူအယရှိမျက်နှာတို့နဲ့ဝတ်သံဟုတ်တာဝါကြွတ်ကြကုန်သည်ဖြစ်ပြီးတရဂရံဘုရားရှင်ကိုရောမြတ်ကအသနာယဖူးမျိုးဘူးရည်ရွယ်ချက်ဖြင့်အာဂမိတန်တိကြွလာကြတော့မယ်မဟုတ်တော့ပါဗျာ။ဘာနိဗုဒ္ဓရှိတော်မူသောမြတ်စွာဘုရားအေဝံတရဤကဲ့သို့ဖြစ်ရင်တော့မယံပိတပိတော်တို့လည်းပဲဒီပိကုတော်မထေကြီးတို့ကိုတသနာယဖူးမျိုးခွင့်ကိုလည်းပဲနလဘိသာမရနိုင်ကြတော့မယ်မဟုတ်ပါမြတ်စွာဘုရား။ဘာနိဗုဒ္ဓရှိတော်မူသောမြတ်စွာဘုရားအေဝံတရဤကဲ့သို့မထေကြီးတို့ဝါကြရင်ဘုရားဘူးမလာကြတော့တဲ့အတွက်ကြောင့်မယံတပိတော်တို့သည်တိပိကုထောစေနလုံးရွှေမြုံတို့ဝဘရာကောင်းတဲ့မတိကြီးတော်ကပရိရူပသနာယပြုစုခွင်လှုပ်ကျွေးခွင်ဆိုတဲ့အခွင့်အရေးတွေကိုလည်းပဲနလဘိသာမရနိုင်ကြတော့မယ်မဟုတ်ပါဗျာဣတိဣသောသမအာနန္ဒောရှင်အာနန္ဒပတိသူမြတ်တိတရကရံဘုံတော်ချုပ်ပါသခင်ဘုရားရှင်ကိုတော်မြတ်ကောဧတံဝဇနံဤဆိုခဲ့သည့်စကားကိုအဝါစာရွှေနယ်တော်ကြားအောင်လျှောက်ထားရှာလေတော့တည်အရှင်အာနန္ဒမထေရရဲ့စိုးရိမ်တော်မူချက်ဟာအလွန်တရာမှလေးနဲ့တဲ့အဓိပ္ပာယ်ကိုဆောင်းနေတယ်အရှင်အာနန္ဒရဲ့စိုးရိမ်တော်မူချက်ဟာသိပြီးတော့လင်းနေပါတယ်တဲ့ဘုန်းကြီးတို့ပရိသတ်များလည်းစဉ်းစားကြည့်ပါကျောင်းတိုက်ကြီးတစ်ခုမှာအဘိဓဇမဟာရဒဂုရုဇာရောကြီးတဲ့အကမပန္နိတဇာရောကြီးတဲ့ပရိယတ်တိဆွေစုံပฏิပန္တိဆွေစုံပောက်တဲ့ဇာရောဘုရားကြီးတွေအုတ်ချုပ်လွှမ်းမိုးပြီးတော့နေကြတော့ဓာပြိသံဃာတော်တွေနဲ့တရားဒဂမတွေနဲ့ကျောင်းနဂါကျောင်းအမတွေနဲ့ပြည်စည်းလေးပါးတွေနဲ့စီစီကန်းကဝီဝီဆန်းဆန်းကျောင်းတိုက်ကြီးတွေကြက်တရေရှိလိုက်တာထောသံဃာပိတာသံဃာဖခင်တော်ဖြစ်တော်မူတဲ့ဖြစ်တော်မူကြတဲ့မထေကြီးတွေမျက်နှာလွှဲပြီးတော့ဘဝပြောင်းတော်မူကြပြီဆိုတော့เจ้าတက်ကเจ้าအမတွေကပဲစလာတယ်ဆရာတော်လည်းမရှိဘူးတဲ့ငါလည်းကြောင်သွားခြင်းစိတ်ကိုမရှိတော့ဘူးတဲ့ပြီးရောစာကြဘုန်းကြီးရောဘာရောဘယ်ဆုံးစားရမှန်းကိုမသိတော့ဘူးဆရာကြီးမှမရှိတော့ပဲပဲကွာတို့လည်းပဲမသွားရှင်တော့ဒီလိုဖြစ်လာတော့တပည့်တပည့်နဲ့အဲ့ဒီလိုမထေကြီးတွေမရှိတော့ဘူးဆိုရင်မထေကြီးတွေထိတီထောင်ထပြခဲ့တယ်အဲ့ဒီကြောင်းတဲ့ကြီးတွေဟာတပည့်တပည့်နဲ့တိတ်ဆိတ်သွားဖို့ရန်ဘုန်းကြီးတို့ပြေသာအကြောင်းတော်တော်တော်လုံလောက်နေတယ်အရှင်အာနန္ဒမထေရဲ့စိုးရိမ်တော်မူချက်ဟာအနာဂတ်သာသနာတော်အတွက်တွေးပြီးတော့စိုးရိမ်တဲ့သဘောကိုရောက်နေတယ်အရာမရှိတော့ဘူးဆိုရင်ကြောင်းတဲ့ကြီးတွေတိတ်သွားမှာပဲဘုရားဘူးလည်းဘယ်ကမှလာကြမှာမဟုတ်ဘူးဘုရားအဲ့ဒီလိုဘုရားဘုမထေကြီးတွေမလာရင်တပည့်တော်တို့ပြုစုခွင့်လှုပ်ကျွေးခွင့်တွေရတော့မယ်မဟုတ်ဘူးလို့အရှင်အာနန္ဒကဆိုရင်ဒီကနေ့ဗမာပြည်သာသနာကြည်လိုက်လည်းပဲအဲ့ဒီသဘောဟာတော်တော်များများဖြစ်ပါတယ်။သံဃာဥဆောင်မထေကြီးတွေကြွေသွားရင်အဲ့ဒီကျောင်းတဲ့ကြီးတွေဟာတပည့်တပည့်တိတ်ဆိတ်တိတ်ဆိတ်ပြီးတော့ပရိယတ်တိအတန်ရောပฏิပတ်တိအတန်ဒီပါညှို့ညှို့ပြီးတော့သွားတာပဲမြင်ရတယ်လေဒီဆရာတော်ဘုရားကြီးမရှိတော့ဘူးဆိုကြတဲ့ကောကလေဒီကြောင်းတဲ့ကြီးတပြေးပြေးဘုန်းကြီးတို့ပြိဿာတိတ်ဆိတ်သွားတာဒီကနေ့အထိလေဒီဆရာတော်ဘုရားကြီးတို့လိုပုံကိုကိုစမ်းပြန်မရဘုန်းကြီးဆရာတော်ဘုရားကြီးမရှိဘူးဆိုလည်းပဲဘုန်းကြီးသံဃာတွေစီရီတော်ကြီးရှေ့တုန်းကလို့မဟုတ်တော့မင်းကွန်ဇေရုံဆရာတော်ဘုရားကြီးမရှိဘူးဆိုတဲ့ကောကမင်းကွန်ဇေရုံအကြောင်းဟာချောင်းနေတာဒ
ဒါကြောင့်ရှင်အာနန္ဒမတေသူမြတ်ကဗာနေဘုံတော်ကြီးတော်မူသောမြတ်စွာဘုရားဘဂဝါတော်အစ္စေနာဘုရားမြတ်စွာကွယ်လွန်သဖြင့်ဒေဝနောဘာဝနိယဘေကုတုစိန်နှလုံးရှင်ပြုံးတို့ဘဝဝေယံကောင်းတဲ့မထေကြီးတို့သည်ဘဂဝန္တံဘုရားရှင်ကိုယ်တော်မြတ်ကိုတသနာညာဖူးမြော်ဖို့ယံနာအာဂမိတံဒီကြွလာကြတော်မယ်မဟုတ်ပါမြတ်စွာဘုရား ပါဏိဗုံတော်ကြီးတော်ဦးသောမြတ်စွာဘုရားမယံမိတပိတော်တို့လည်းပဲဒီဘေကိုတော်မနောဘာဝနိယဖြစ်တော်မူကြတဲ့မထေကြီးတို့ကောသာသနာရာဖူးမြော်ခွင့်ကိုပယိရူပါဒနာရာလှုပ်ကျွေးခွင့်ကောနတ်လဘိသာမယနိုင်ကြတော်မယ်မဟုတ်ပါမြတ်စွာဘုရားပယိရူပါဒနာရာပြုစုခွင့်လှုပ်ကျွေးခွင့်စီကခွင့်လှူတန်းခွင့်ဝေယဝိဇ္ဇာပြုခွင့်တရားနာခွင့်ဆွေးနွေးခွင့်ဆိုတဲ့အခွင့်အရေးတွေကော နာလဘိသာမယနိုင်ကြတော်မယ်မဟုတ်ပါမြတ်စွာဘုရားဣတိသောအတ္တမအာနန္ဒောရှင်အာနန္ဒမတေသူမြတ်သည်ဘဂဝန္တံဘုံတော်ချောင်းဆောင်တော်ကောင်းတွင်ပြည့်စုံတော်မူသောမြတ်စွာဘုရားကိုဣတံဝဇ္ဇနံဤဆိုခဲ့သည့်စကားကိုအဘောစာရွှေနေတော်ကြံအောင်လျှောက်တတ်အရှာလေတော်သတည်းအာမင်ပိလက်ပိလက်အာဒီပဲလက်လက်အရှင်အာနန္ဒ အရှင်အာနန္ဒမတေသူမြတ်ရဲ့အနာဂတ်သာသနာတော်အတွက်စိုးရင်တော်မူခြင်းဟာဒီကနေ့ဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့အတွက်ကြိုတင်ပြီးတော့စိုးရင်တော်မူတာနဲ့တူလိုက်တာဖယံကိုယ်တော်များမရှိတော်ဘူးဆိုရင်ဖယံမြတ်စွာဘုရားသုံးတော်မူခဲ့တဲ့ကြောင်းတဲ့ကြီးတွေလည်းတိတ်ဆိတ်သွားတော့မှာပဲဖယံဘူးဆိုပြီးတော့ရလိမ့်မယ်နာဂမတေကြီးတွေကြွလာကြမယ်မဟုတ်ဘူးဒီကတပြီတော်တော်ဖူးမြောင်းခွင
ဖြစ်တော်မူခဲ့ပါတယ်အရှင်အာနန္ဒမတေရဲ့စိုးရိမ်တော်မူခဲ့ကိုဖြေဖြောက်တော်မူခဲ့တယ်စန္ဒာရီမဏိအာနန္ဒသတ္တသံကုလဗုဒ္ဓသာဒါသနိယနိသံဝေဇနိယနိဌာနနိ အာနန္ဒငါဘုရားရဲ့ထံတော်ဘာနဲ့ခန်းစားလေးမှညီပါအာနန္ဒတတ္တသရတရားနဲ့ပြည့်စုံသောကုလဗုဒ္ဓသာမျိုးကောင်းသာမျိုးကောင်းသူပေါင်းသူတော်ကောင်းတို့အတွက်ဒါသနိယနိမပြတ်မပြတ်ဖူးမျောတိုက်ပြီးကုန်သောသံဝေဇနိယနိကုသိုလ်တရားတို့ဘောနိုင်ကုန်သောဌာနနိဌာနတို့စီကဤမာနိသတ္တာရိအီလေးမျိုးတို့သည်ဟွန်းတိကောင်းစွာမသိဖြစ်ပါပေကုန်၏ ချေသာအာနန္ဒငါဘုရားရှင်ကိုရောမြာကွယ်သွားသည့်နောက်ပိုင်းမှာဘုရားဖူးစရာမရှိတော်ဘူးရေလို့ချေသာအာနန္ဒမတက်ပါနဲ့ငါဘုရားမရှိဘူးဆိုပြီးတော့သွားစရာဖူးမျောစရာကြည်ညိုစရာနေရာဌာနတွေမရှိတော်ဘူးလို့မတက်ပါနဲ့ချေသာအာနန္ဒမပြတ်မပြတ်ဖူးမျောတိုက်တဲ့နေရာဌာနအဲ့ဒီဌာနကိုဖူးရရင်ကုသိုလ်တရားဖြစ်ပေါ်တယ်ဆိုတဲ့နေရာဌာန လေးခုရှိတယ်လို့ဘုရားရှင်ကိုရောမြတ်ကအာသမန္တံအာနန္ဒငါရှင်အာနန္ဒမတေသူမြတ်ကိုဧတံဝဇ္ဇနာဤဆိုခဲ့သည့်စကားကိုအဝဇ္ဇာကရုဏာရှိထမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပေတည်းစတ္တာရိမာနိအာနန္ဒသတ္တသကုလဗုဒ္ဓသာတသနိယာနိသံဝေဇနိယာနိဌာနာနိ အာနန္ဒငါပြရဲ့တန်တော်ဘာနဲ့ကစားလိမ္မာညီပေါ်အာနန္ဒဒသနိယာနိမပြတ်မပြတ်ဖူးမျောတိုက်ပါပေကုန်သောသံဝေဇနိယာနိကုသိုလ်တရားဖြင့်ပွားနိုင်ကုန်သောဌာနနိဌာနဒုတိကဤမာနိသတ္တာရိဤလေးမျိုးတို့ပါပေ၏ခြေသာအာနန္ဒဖူးတိုက်တဲ့ဌာနပူဇော်တိုက်တဲ့ဌာနဆိုတာလေးခုရှိပါတယ်ဘုရားတို့ပရိသတ်များ မပြတ်မပြတ်ဖူးမြော်တိုက်တဲ့နေရာဌာနဘယ်နှခုရှိတော့ဒါသနိယ၄ဌာနနော်သံဝေဇနိယ၄ဌာနသံဝေဇနိယဘယ်နှဌာနဟုတ်ပြီအဲဒီဖူးမြော်တိုက်တဲ့နေရာဌာန၄ခုပူဇော်တိုက်တဲ့နေရာဌာန၄ခုကြည်ညိုတိုက်တဲ့နေရာဌာန၄ခုရှိတယ်ငါဘုရားကွယ်သောပြီးသည်မှနောက်ပိုင်းဖူးစရာမရှိတော့ဘူးရဲ့လို့ အယံဖို့မသွားပဲမြန်မာနေလိုက်ကြပါနဲ့ဖူးစရာနေရာဌာနတွေကြံရက်ပါတယ်လို့ဣဒ္ဓနန္ဒတတ္တကတော
ဒီတန်တန်တတ္တကတောဇာတောတိပိတတ္တကုလဘုဒ္ဓတာဓာသနိယံသံဝေဇနိယံဌာနံ အနန္တငါပြယထံတော်ဘာနေခါသလီမကြီးဘာအနန္တဣဒာဤလောဘနိခောဥယင်တော်၌တတ္တကရောတတ္တကရာခေါ်တွင်ငါပြယရှင်ကိုယ်တော်မြတ်သည်ဇာတောမွေးဖွားတော်မူခဲ့လေပြီဣတိပိဤသို့ရည်ရွယ်၍လည်းပဲတာသာသရတရားနှင့်ပြည့်စုံသောကုလဘုဒ္ဓသာမြို့ကောင်းသောမြို့ကောင်းသူပေါင်းသူတော်ကောင်းတို့အတွက်ဒါသနိယံမပြတ်မပြတ်ဖူးမြှောက်တိုက်ပါပေသောသံဝေဇနိယံကုသိုလ်တရားဖြစ်ပေါ်နိုင်သောဌာနံဌာနတခုဟု၍ တထဗံကောင်းစွာမသွေမှတ်ထိုက်ပါပေတော့သတည်းအေးပံကာရီရလိုက်မှာအတန်းပိုကောင်းသွားတယ်ဟိုဟန်နေဝင်နေတာဣဒန္တတတ္တကတောဇာတောတိပိတတ္တကုလဘုဒ္ဓတာဓာသနိယံသံဝေဇနိယံဌာနံ ချေတာအနန္ဒလုံမဏီကဥယင်တော်မှာငါပြရှင်ကိုရောမြမွေးဖွားတော်မူခဲ့ပါတယ်ငါဗျာကိုရောမြဖွားတော်မူရာလုံမဏီဆိုတဲ့ဌာနတခုဟာဖြင့်ဖူးမျိုးတိုက်တဲ့ဓာသနိယဌာနပါပဲဣဌာနဖူးရရင်တဲ့ကုသိုလ်တရားဖြစ်ပွားလွန်းလို့သံဝေဇနိယဌာနလို့ခေါ်ပါတယ်ပထမဖူးတိုက်တဲ့နေရာကဘုရားတော်ပရိသတ်ကြီးမြတ်စွာဘုရားဖွားတော်မူတဲ့နေရာဘယ်နေရာ ဘာတော်မူတဲ့နေရာဘယ်နေရာဖွားတော့အေးဖြာပုံမှလို့များပြောမလားလို့မပြောတော်သားဘုရားပရိသတ်ပြောစေခြင်းနဲ့မြတ်စွာဘုရားဖြာပုံမှဖွားတယ်လို့ပြောစေခြင်းနဲ့ဘာဖြစ်လို့တုံးဆိုတော့ဘုရားပရိသတ်ရဲ့လက်ထဲမှာဟုတ်လားဖယားလည်းအပြည့်အစုံရှိနေတယ်တရားလည်းအပြည့်အစုံရှိနေတယ်ပံကလည်းပဲအပြည့်အစုံရှိနေတယ် ရဏသုံးမှာဘုရားပရိသတ်ရဲ့ရင်ထဲနှလုံးထဲခေါင်းထဲလက်ထဲပေါ်ဗျာအပြည့်စုံမရှိဘူးလားကိုယ်လက်ထဲမှာအပြည့်အစုံသာသနာရောက်နေတယ်တဲ့နော်အဲ့ဒါကြောင့်ဘုရားဟာဒီကနေ့အနေနဲ့ပြောရရင်ဒီမှာပဲဖွားတယ်လို့ကိုပြောရတော့မှာဘုရားဘယ်မှာပွင့်တယ်လဲဗမာပြည်မှာပွင့်တယ်လို့ပဲပြောရမလို့ဖြစ်သွားပြီဘုရားဘယ်မှာပရိနိဗ္ဗာန်ပြုတယ်လို့ဆိုရင်တော့ဘုရားတော့ပရိနိဗ္ဗာန်မပြုသေးဘူးလို
သတိဓမ္မအာသောကမင်းတရားသာသနာသက်ကြီးနေရာ60လောက်မှာတတ္တိယသင်္ဃာနာတင်ပြီးတော့ကိုတန်ကိုဌာနသာသနာပြုတွေလွတ်လို့ဗုဒ္ဓနဲ့သက်ဆိုင်တဲ့ပဋ္ဌာနကြတဲ့နေရာတွေကိုအိန္ဒိယတခွင်မှာတိုင်ကန်လှည့်လည်၍ဖွေးရှာတယ်တိုင်ကန်လှည့်လည်ပြီးတော့ရှာတော့ဖွေးတော့လုံမဏီကိုအာသောကမင်းတရားကြီးရောက်ပါတယ်သတိဓမ္မအာသောကမင်းတရားလုံမဏီတို့ရောက်တော့ ဒီနေရာဟာဗုဒ္ဓဘွားတော်မူတဲ့နေရာပဲဆိုတာကိုသူနေသူဟာနဲ့အထောက်အထားအခိုင်အလုံရတဲ့အတွက်ကြောင့်ဒီနေရာမှာအာသောကမင်းတရားကြောက်စာတိုင်ကြီးတစ်ခုစိုက်ထူပြစ်ခဲ့တယ်အာသောကကြောက်တိုင်တဲ့လုံမဏီမှာဆံငါးဘီလောက်အရက်ရှိမယ်လူတစ်ဖက်စားလောက်ရှိမယ်ကြောက်ဖြူကိုလှုပ်ထားတာကြောက်စာတိုင်ကြီးဒီတော့ဘုန်းကြီးကအဲ့ဒီကြောက်တိုင်ကြီးကြီးပြီးတော့မြေကြီးတဲ့လေအဲ့နဲ့ကြီးမြုပ်ထား
ဘုရားတော်ပရိသတ်အကျဉ်းချုပ်စရာတဲကောင်းဘုဒ္ဓနဲ့ပတ်သက်တဲ့အထိမ့်မှတ်ဒီမပြောင်းရအောင်ခဲ့ဆိုပြီးတော့ကြောက်စရာတဲ့ကြီးစိတ်တော့ဒါရတရားကဘုရားတို့ကျဉ်းချုပ်စရာကဘလောက်ဖြစ်သွားတယ်လဲလို့ဆိုတော့သာသနာတော်အတွက်မှတ်တိုင်ကြီးစိတ်ထူခဲ့တာယေတလောက်ကြီးမှလီးလံတဲ့ကြောက်တဲ့ကြီးကိုသူဘယ်ကသဲလာတာလဲဘယ်လိုလို့စိတ်တယ်ဆိုတာကိုတော်တော်စဉ်းစားပြီးတော့ဟောခက်ခက်ခ
ekarane ye tara. Sozo India bima, sozo menga, donne ekarari. Only do the erizari, mafata bow. Lomani madarin don't need it, a shen nuruda. Nippon nanganda, seyaro de bashide. Eriziarojiga, pamabi, molamemu, dumbo, jumpa, need water. Chow nail out need water, pamazaga, le congo da, pamabidiga, pamabiga, then beat that water, sort of. Lomani erizaro yawnida, big hancha. Tosiaroga, biobiade, fabiade, erizago. Tilima, aloga, mania, tinas, and lo, none there.
နှစ်ဆယ်ရတဲ့အခါမှာလုံမဏီကိုရောက်တယ်လုံမဏီရောက်တော့ငါဒီနေရာမှာယွမ်းရှိတယ်တဲ့ယွမ်းနာမည်ကိုလုံမဏီယွာလို့ပဲခေါ်တယ်အဲ့ဒီတော့ငါအင်ဂျင်တော်ရှိသေးတယ်ငါဒီနန်းဆန်လို့နန်းတဲ့20ရတော့အခါလုံမဏီယွာတို့ဘာဖြစ်ဘုရားဘာတော်မူရာလုံမဏီယွာတို့ရောက်ခဲ့သည်ဆိုတဲ့စာကိုသူကကိုယ်တိုင်ရေးပြီးထုတ်ပြခဲ့တာ လုံးမဏိယွာတို့ရောက်တော့လုံးမဏိယွာတို့ယွာသားတွေဟာဘုဒ္ဓဘုံမှာကြီးညိုကြတယ်ဘုဒ္ဓရဲ့သားတို့သမီးတို့တွေဘုဒ္ဓရဲ့ဆွေတွေမျိုးတွေဖြစ်ချင်းကြောင့်ဒီလုံးမဏိယွာပတ်ဝန်းကျင်ဧကရှိစေလောက်ရှိတယ်ဒီဥယျာဉ်ကြီးခြံကြီးဥယျာဉ်ကြီးတော်ကြီးဒီနေရာမှာလောကန်စားတော့ကြတယ်ဒီဘုဒ္ဓရဲ့ဆွေတွေမျိုးတွေကိုအတော့ကမင်းတရားကမင်းထံမှာအခွန်အတုပါမှမဆောင်ရအခွန်လွတ်ချမ်းသာစွာလ
ဒီနေရာမှာဘုရားတို့ပရိသတ်တို့ဘာတွေ့ရမလဲဆိုတော့နှစ်မျိုးတွေ့ရမယ်ယွမ်ရှိခဲ့ဘူးတယ်ဆိုတာလဲတွေ့နိုင်တယ်အဲ့ဒီယွမ်မှာနေကြတဲ့လူမျိုးတွေကဘုရားသာသနာကြီးညိုတဲ့လူမျိုးတွေဆိုတာကိုလည်းတွေ့နိုင်တယ်နှစ်မျိုးတွေ့ရမယ်အတော့ကကြောက်စားရလုံမဏီအယမှာယွမ်ရှိခဲ့ဘူးတယ်ယွမ်သူယွမ်သားတွေဘုရားသာသနာကြီးညိုခဲ့တယ်ဒီလိုတွေ့ရမယ်ဒါကြောင့်အတော့ကမင်းတရားကအခွန်လ
young don't the Mahanagare, Buddha Brida, Chausa, Shikuni, Kasam Labi, Tau Chan, Nipa, Padamugare, Kabilo, Shri Muroga, Nibido, Diwadaha, Nibido, Meromaya, Chuan, Lanji, Twasim, Lankula, Ale Loma, Eddie, Lomani, Yuan, Lomani, Uyen, Yau Lagera, Lomani, Yuan, and Niga, Lomani, Uyen, Bob, Injimid, see them bow, you need an Indian dog. Digani Injimid, the Vema Mishiroba, Quinji Pietwari. Oh, I know your union, send my low aguama, Kabilo. I see down union, send my low a yama, Diwadaha, Alegonga, Lomani. Diwadahan, a Lomani, a jama, Golia. Golian, a Lomani jama, Rohani, me, Surali, Shibare. Eri Golia, leve, Bahama, Majano, Diwadahale, Bahama, Majano, Mijide, do you, okay, Juro, Yam, Tacharo, Bamamshi. ပြောက်ပြစ်ပြီးတော့သွားလိုက်တာပြောက်ပြစ်သွားတာဟာသင်္ကတသဘောအရာသင်္ခါရဓမ္မတို့ရဲ့သဘောအရာပြောက်ပြစ်တာလည်းပဲရှိပါတယ်ဒီဗုဒ္ဓဘာသာကိုဒီနေရာမှာရှိစေခြင်းဘူးဆိုပြီးတော့မလုံလားတဲ့ပုဂ္ဂိုလ်တွေကဖြည့်စည်းပြလို့ပြောက်ပြစ်တာလည်းပဲရှိပါတယ်ကာပိလဝကနေပြီးတော့ဒေဝတဟအသွားမှာဆယ်မိုင်လောက်ခရီးရှောင်ပြီးတော့မေရမယာပင်ပန်းပြီးတော့ အလုံးတရာကြည့်သိရှိတဲ့ဥယျာဉ်ကြီးတဲ့ဝင်ပြီးတော့အပန်းဖြေနားနေအောင်ပဲဆိုပြီးတော့နားလိုက်တာအင်းရင်းမင်္ဂလေးကိုကင်ပြီးတော့မတ်တရက်ရွေအပန်းဖြေစဲမှာပဲအလောင်းတော်မင်းမိတ်တ်ကိုအဲ့ဒီမှာဖွာသွားတာဒါကိုလေဒီဆိုတော့ဘုရားရေးထားတယ်ဗန္ဒီယူကဆင်လာကြတော့မာသက်ကလေး 68လောင်မဏိနိုင်မဟိလိုက်စူဖွားတော်မူသည်နတ်လူအောင်မြို့လမ်းမှာကိုလို့အဲဒီဆိုတော့ဘုရားကြီးရေးထားလောင်မဏိဥယျာဉ်တော်ဘွဲ့ကိုဇိနာလင်္ကာရတီကဖုန်းကြီးတို့ဖတ်တော်ဇိနာလင်္ကာရတီကကျမ်းကြီးဖွားရင်မလီလောင်မဏိသိက္ခာမှာပဲနတ်ပြီးကနန္တဝဥယျာဉ်ကြီးလို့ပဲတခဏတနာရေးထားစာရဲဖတ်ရတာတေလွန်စရာကောင်းတယ်ဟိုလေးရောက်ရော အင်းရင်မင်းကတပင်မှမရှိတော့ဘုရားတို့ပြိတ္တာရေးစိတ်ထဲဘယ်လိုဖြစ်ပိုးတောင်လွန်သေးတယ်လို့ပြောတာကောင်းပါတယ်ဟုတ်လားအင်းရင်မင်းတပင်မှမရှိတော့မေတော်မာယာလွန်ရတာကတမျိုးသာတော်သိတ္တထလွန်ရတာကတမျိုးအင်းရင်မင်းနေပျောက်ကုန်တာလွန်ရတာကတဖုံးဆိုတော့ပိုးလွန်စရာကြီးဖြစ်သွားတယ်ဘုရားတို့ယေရှုရှင်နေ့စဉ်ဆိုကြီးကတော့ပြောတယ်စားတဲ့လွန်ရတာကောင်းပါတယ်ကွာသွားကြည့်တော့ငါဖြင့်တခါတခါငါကလည်း စိတ်ဓာတ်ကပြင်းထန်တဲ့ဘုံကြီးဆိုတော့ငါမခံရင်စိတ်တွေတက်တက်ဖြစ်တယ်ကွာတဲ့ဆိုတော့ကပြောတယ်ဘယ်နဲ့ဒီအင်းကြီးတော့အကုန်လုံးခုတ်ပြီးတော့ဒါဘာလို့ပြစ်ကြတယ်ပြောင်းလို့ဘာမှမရှိတော့အာသောကမင်းရဲ့ဂုံကျေးဇူးနဲ့အာသောကကြောက်စားတဲ့စိတ်ထူထားပြီလို့သာဒီနေရာ
Alau no mimpi na foto muda ni ya sudah ayuh di biu ni ya dah. Anu ka jauhkan dengan gua cepat lagi no biu, bukan paham cano. Diri ni anu ka mimpi ya jauhkan saya tu biu dah hari makabu. Alau no mimpi na foto muda ngah merama ya wancar ekang ngah tua labi soye. Mewah gua kena lang biu alau no mimpi na jual muda. Mewah kena lang biu jual muda kena lang sounai ekam ha. Alam nanti dah ramai dah kaji jodoh ni tunggu deh kaji jodoh tapi kira, ego amat demi loga dah zido amat demi loga dah zito amat demi loga dah, ni dah ramai dah kaji jodoh kira. Ego amat demi loga dah zido amat demi loga dah zito amat demi loga dah tidak ada mana cuci joger. Adanya tunggu. Angadi loga dah tidak dekoi lama. Ego amya sungguh yaujan di adami bisa babi. Angadi loga ma amya so. Zido amat demi loga dah angadi loga ma aci so. Tidho amma dhami loga dha ngari loga ma athu so, athu miya so. Tidha da mena ya jui jodhan paina khon le. Bhouda ya jau aya gongswa tidho mutha chare, bhouda bhata duro sendo di. Laumani uyi ngo yang mai so yin, bhouda naudi kamadhan sivyan me so yin do. Dachan ni ne sivyan na le gong ba le. Alau da mindi da ya khonalan lang. Biro, eri jujur dani tunggu ko, jujur doa aku. Ko nara mak ko aku cah biro, laung pung bolang, ayung yu biro, bodan nudi kematan siapa ni dekau ni, ayat siapa? Ego amat demi loga dengan loga majiz amya zume. Zedo amat demi loga dengan loga majiz zume. Kana lalang biro mewah ko, jualan miji kan di biro. Padahal macam ni ni, tua la biro, buat orang agak kangen dada. Ada ati emak biu biro, diri mana anda agak menjadi agak dini, diri dada mana cinyo lolo, sedi kono sudah tera. Lawan menina, kono lalan ni ama sedi kono sudah tera biakera. Di kini dada, ada sedi kono suye, okong li tunggu dada punai mati de. Abah bayi ni, kongi bersiro wa. Aduh, ni pun saya biro, hari Jumaat esok ada, boleh lo beri lah senjata cipo. Kau ni, oh kau ni tunggu lo punai mana? Diri mana agak menaya, dah yang mahuk. Berapa maya tak rogo faham mula kau yang hani biro. Nampang aje dekau ni nak ku capi lagi, ye nui nai ye. Ye dekau nak ku capi lagi ni apa? Ari yeri kau ni mian tu biro si tu ari ada jauh ye ani di pide so biro ati amal lalu, merama ya ye dong tade ye gan ne lidang, bilis engah sepa lelau si mian ye gan dalam ari ni amat dua nih maya, tapi mian bawang cing aka ayang a masih lo era cuit tau nuan tau pide de ari ye gan galah, nampak engah merama ya ye. Inya mengom mi, inya gay lene gay. Tada mende ida fara mure hanso biro. Tada mende ida fara mure hanso biro. Cawle malah dusi de, caw piaji ma. Pangjua caw yuk tu tade. Inya meye meroma ya ye ayuk ye. Tada mende ida ye ayuk ye. Pangjua ayuk kelimya tu tade. Jinjo jabo so biro. Eri pangjua ayuk ha. Adakah mendaya tu tan biker de tu pangjua ayuh, nang tamangu biangli puisiare, siang tu di dana India siang tu di dana China, jauzan minyi Mr Kenny Hanlu korre pokoka, biangli ye siapa pule akacara, mizi deka mana tu for you ada,
ဒီအယုတ်ကိုဩဘိဘောကြီးတို့ထွက်လာတော့ဘာဖြစ်နေတုံးလို့ဆိုတော့မျက်နာတွေကလည်းကြီးလို့ကိုလုံးတွေကလည်းပြပြီးတော့မပြီးပါတော့ဘာလို့ထားတယ်လဲလို့မေးရင်ဒီဘက်ကရှင်းတယ်အဲ့ဒါအကုန်လုံးထုတ်ချေထားတာထုတ်ချေပြီးတော့မြေကြီးတဲ့မြုပ်ကြီးကြတယ်ထုတ်ချေပြီးတော့မြေကြီးတဲ့မြုပ်ပြီးတဲ့ဒီအယုတ်ဟာ တက်ခင်မှာတော့အမေပူဇော်ခံရသေးတယ်သူကဘုဒ္ဓသာသနာတော့လုံမဏိကလုံလုံကွယ်သွားတဲ့အချိန်မှာအခုပြောခဲ့တဲ့အချိန်အနေကိုရောက်တယ်ဒီနေရာမှာလူသူ၄ပါးကင်းသွားပြီးတဲ့အခါမှာနောက်ဘာပြန်ရောက်လာပြန်တော့လို့ဆိုတော့အဲဘုရားသာသနာကြီးညိုတဲ့ပုဂ္ဂိုလ်တွေကင်းသွားပြီးတဲ့အခါကွာသွားပြီးတဲ့အခါမှာနောက်ပြန်ရောက်လာတာကနတ်ကိုယ်ွယ်တဲ့လူတွေအဲ့ဒီနေရာပြန်ရောက်လာတယ် နာကိုယ်ွယ်တဲ့လူတွေပြန်ရောက်လာတော့သူတို့ကဘာလုပ်တုံးဆိုတော့မေတော်မာယာရဲ့ကြောက်ရွံ့အဲ့တော့မင်းသိတ္တရဲ့ကြောက်ရွံ့ကိုမေတော်မာယာကသားတော်သိတ္တဖွာတာဆိုတဲ့အဓိပ္ပာယ်မယူဆဖဲနဲ့သူတို့ကိုယ်ွယ်တဲ့နတ်သမီးတယောက်ပါနတ်သားလေးဖွာတာတဲ့အဲ့ဒီအဓိပ္ပာယ်ကိုသူတို့ကပြောင်းပလိုက်တယ်ပြောင်းလဲပြီးရောမေတော်မာယာကြောက်ရွံ့ ကိုယ်ွယ်ကြပြန်ရောနတ်သမီးနဲ့နတ်သားဆိုပြီးတော့အာမျိုးသမီးတွေသားယောက်ျားဖွားကျင်တိုင်းဖွားကျင်တိုင်းသားယောက်ျားရလူတိုင်းရလူတိုင်းအဲ့ဒီလုံမဏီလမ်းလာပြီးတော့ကိုယ်နဲ့ကနတ်သမီးနဲ့နတ်သားလေးကိုလေဘယ်တော်မှာရအယုတ်ကိုပြောတာဘယ်တော်မှာရနဲ့သိတ္တထကိုပြောတာနတ်သမီးနဲ့နတ်သားယုတ်ပဲဆိုပြီးတော့ကျွဲတွေနွားတွေဆင်းနေမြင်းတွေတခါတည်းကျက်တွေဝက်တွေတတ်ပြီးတော့လေချောင်းသွင်းနဲ့
naga, eat at it, the main saran, my eight hardy, party. Low money machine, eat a shinuru dam, but he got a ponyo, eight hardy, pure like party. Nibon nanga machine, eat it, low money, okata, lucky when mimu, so it, dagaji, dugale, eight hardy, ponyo, pure piabare. Naja mulu bore, dagaji, utanga, low money, sailing soup, you use a four jeep for beetle. Kava Buddha Baba Dego, no so be the Lomani song shall ye so with a hoop yan lonida. The Gaji Uda Machido Hule so yo, Unaga, Niboga, Baggy, Wemimu, the Gajiga, Okata, Talo with a good era, song shallow, Meguro, a dot down the Zioli Valley Carlo. They may anybody Pian Silo, the two in him and lady, Doro Shivabi, the Twala Shitwabi. Now Nin say Lasso, Dinia Doji Shime. Josa Jabare, Piambido, good, Junior at Bogorin, and she on to did another Maria. She got a Buddha Breda, did I may? Made on my Ayuha, but what beyond at it, no? Jajan and a good work hungry Yadaga, Payat Dadana, the Gurry, Payat Dadana, nay. Town she allow young daddy, Payat Dadana, nay, bound to town she allow young daddy, Jajan and a good work hungry at it. บาดนันตะกระเท่าชื่อยาเนี่ยดีเป็นนอกป้ายจ้ะรอไอ้นี่เมรอมายาจောက်ยกหามีจีได้ยกแค่เด้มีจีได้กันนี่เปลี่ยนลิตู้บ่ปุ๊ดอะนัตตมินาตายกเนี่ยตวยรีล้อมปิ๊ดรอเลจ้องตากองเมียซอยะเลจ้องตวยรีเนี่ยล้อมปิ๊ดรอยิปูซอคันยะเด้บวชมยกโกตะคาเปี่ยวแค่เด้ทีกันนี่ก็บ่ปุ๊ดบริตาปုံมันเปลี่ยนยกตั๋วบิเด้เส้นน่ะดาวน์โหลดชื่อเด้อุ๊ดไตคลีอะด้วยมาเมรอมายาเยยกตุกะนักคู่ผิดตั๋ว အဟောင်းတစ်ခုအသိတစ်ခုနှစ်ခုဒီကနေ့ဖူးရမယ်အလဲကောင်းမှာဘယံကိုရောမြရဲ့ဆင်းလူတော်တဆူရှိပါလေရဲ့ဗမာဆင်းလူတော်ဗမာပြည်ကပုံပဲလုံမဏီမှာဒီကနေ့မှာတွေ့နိုင်လို့ဆိုတော့အာသောကကြောက်စားတဲ့ရေကုနေကမေရမာယာရေသုံးတာတဲ့ရေကန်ရဲ့ဇီရီပြက်ကလေးသုံးခုရဲ့အောက်ကအုတ်ခုံပနဲ့ရဲ့နောက်တခါကြောင်းတော်ရအဟောင်းတွေရဲ့နောက်ပြီးတော့မေရမာယာရဲ့ရုပ်ထုအဟောင်းနဲ့အသိနှစ်ခုရဲ့
Tadi ni beri tahu dua orang tu, mesi ni, minyak dan mah, fuzi ya belu, solusi ya no. Nau dekhi biang ini, mesi ni, jisi ya, mesi ya, macam bu, soye fuzi ya, macam bu lo, macam apa ni, oh. Mesi ni, minyak mah, fuzi ya, soye, boleh beri tahu, mesi ni, mah minyak dah ni, minyak ini pihak mah bi. Dia nyam mesi ni, jisi biru, dede caca boleh beri tahu, ayam juga biru, pula sama. Ayah koramnya, alam nama mendiri dah faham orang muka di ni, ama cuci jalan tunggu lau, be nukte sambil.
ငါဒီလောကမှာအမြတ်ဆုံးပဲငါဒီလောကမှာအကြီးဆုံးပဲငါဒီလောကမှာအထူးကဲဆုံးပဲဆိုတဲ့ကျွေးသောတန်ကြီးသုံးခုကျွေးကျော်သောသုံးခုဒါအာယုံပြုပြီးတော့ဗုဒ္ဓံနှုတ်ဒီကမှာတန်စီပြမယ်ဆိုရင်အကျိုးကြီးပါတယ်ဒါကြောင့်ဘာဝေဟိဗုဒ္ဓံနှုတ်တိမ်ဘာဝနာနမနုဒရံဘာဝေဟိဗုဒ္ဓံနှုတ်တိမ်ဘာဝနာနမနုဒရံအနုဒရံအတုမရှိမြတ်လားဆိုဘာဝနာနသမထကမ္မထုံ40တို့တွင်အနုဒရံတုမရှိမြတ်လားဆိုသောဗုဒ္ဓံနှုတ်တိဘယကုံကဖာမအောင့်မေခြင်းဆိုတဲ့ဗုဒ္ဓံနှုတ်တိကိုပါဝေဟိပွားများပါလေဗုဒ္ဓံနှုတ်တိဘယကုံကိုဖာမအောင့်မေတဲ့ဗုဒ္ဓံနှုတ်တိကိုဘာဝေဟိတဝနာပွားများရသည်ဖြစ်လေသောကြောင့်မာနတံတိတုံမကသင်တက္ကရမပေါင်းသူတော်ကောင်းတို့ရဲ့မာနတံစိတ်ထဲကကြံထားတဲ့အကြံအစီကောင်းမြတ်တဲ့သမ္မာသင်္ကပ္ပတရားမှန်သမျှသည်ဘောရိယသတိကောင်းစွာမှသည်ပြည့်စုံပါပေလိမ့်တည်းလောမဏီကနေပြီးတော့ဟိုအနောက်မြောက်ယွန်းယွန်းကိုဆံမိုင်လောက်သွားရင်ကပိလဝဘာတဲ့တော့ကပိလယသေကြီးရှေ့တုန်းကအဲ့ဒီနေရာနေဘူးပါတယ်ကပိလယသေကြီးကျွန်းတော်ကြီးထဲမှာကြောင်းငယ်ကလေးတစ်ခုဆောက်ယူနေခဲ့ဘူးပါတယ်အောက်ကကမင်းတရားအဲ့ဒီနေပေါ်မှာထီနံဆုဆံပြီးနေခဲ့ဇင်းရှိယခင်တုန်းကအငယ်ဆုံးမိဖုရားကဖွားတဲ့သားကလေးကိုချစ်လွန်းလို့ဆိုပြီးတော့ထီနံပေးခဲ့မိတယ်အငယ်ဆုံးမိဖုရားကဖွားတဲ့သားငယ်ကိုထီနံပေးတော့မိဖုရားကြီးတွေကဖွားတဲ့သားကြီးသမီးကြီးတွေဟာကိုချင်းစာကြီးပဲခံနိုင်ကြမင်းနေရာကြီးကနားချပြီးတော့နန်းတော်ကထုတ်တယ်တဲ့နန်းတွင်းမှာအေးခင်မဖြစ်ရအောင်သားကြီးတို့သမီးကြီးတို့နန်းတော်ကထွက်မြို့သည်နန်းသည်ထူထောင်ပြီးတော့နေကြလို့ဆိုပြီးတော့ထုတ်လိုက်တော့သားကြီးတွေသမီးကြီးတွေမိဖနှစ်ပါးကတော့ပြီးတော့ရွှေနန်းကခွာကြတာကိုနဲ့ကကျွန်းတော်ကြီးတွေကကပိလယသိကြီးနဲ့သွားတွေ့တာကပိလယသိကဟေးမင်းတို့ဘယ်သွားကြမလဲမြို့သိရွာသိထူထောင်မလို့အမေတခြားမသွားကြနဲ့ကွာဒီနေရာနေကြမင်းတို့ကြီးပွားလိမ့်မယ်ကပိလယသိကသူ့ရဲ့ကျောင်းလေးကိုဖယ်ပေးတယ်အဲ့ဒီကျောင်းနေရာမှာနန်းတော်ဆောက်ကျွန်းတော်ကြီးရှင်းပြီးတော့မြို့ကြီးတီးကပိလယသိရဲ့ကျောင်းနေရာမှာတီးတဲ့မြို့ဖြစ်ချင်းကြောင့်ကပိလဝလို့ခေါ်လိုက်တယ်ကပိလဝတ္ထုဟုတ်လားတို့ဘယ်တော်ထဲမှာမြို့တည်တာတော့ကျွန်းတော်ကျွန်းတော်ဘာလဲတော့ကျွန်းကိုပါဠိကတာကလို့ခေါ်တယ်တာကဝနသန္ဒီဝသိတ္တတာကိယောတိတိသန္နမအဟောတိတာကဝနသန္ဒီကျွန်းတော်ကြီးထဲမှာဝသိတ္တတာနေခဲ့ဘူးကြသည်ဖြစ်ချင်းကြောင့်ဒီသံတော်မင်းမျိုးတို့ရဲ့နာမအမည်ဒီကတာကိယောတိတာကိယဟူ၍အဟောတိဖြစ်ခဲ့လေပြီကျွန်းတော်ထဲမှာနေကြတဲ့အမျိုးတွေဖြစ်ချင်းကြောင့်အဲ့ဒါတာကိယမျိုးတဲ့တာကလို့ခေါ်သောကျွန်းတော်မှာနေကြသည်ဖြစ်ချင်းကြောင့်ဘာမျိုးလဲတာကိယမျိုးကပိလယသိရဲ့ကျောင်းနေရာမှာတည်သောကြောင့်ဘာမျိုးလဲကပိလဝမြို့တော်ကပိလဝနဲ့သာကိယဒီလိုဖြစ်တာနောက်တခါသက်ချမြို့လို့လည်းကြားဘူးသေးတယ်မဟုတ်လားအေးသက်ချကဒီလိုဖြစ်တယ်ကွသက်ချဆိုတာကအောက်ကကမင်းကြီးအသက်အရွယ်ကြီးတော့တာကြီးသမီးကြီးတွေကိုလွန်းလာတယ်တာကြီးသမီးကြီးတွေလွန်းတော့ရွှေနန်းတော်ကနေညီလာခံခေါ်ပြီးတော့မေးတယ်အမကြီးတို့ငါသားကြီးတွေသမီးကြီးတွေနန်းတော်ကထွက်သွားတာကြာလာပြီဘယ်မှာနေကြတော့ဘယ်လိုတော့အဲ့ဒီမှာတန်တော်ဦးတင်ကြတယ်ကပိလယသိကြီးကနေရပြီလို့မြို့သိတီးပြီးတော့အမလေးကြီးပွားနေကြပြီတဲ့ကပိလို့နေပြီတော့ဆိုတာစီကနေပါပြီတဲ့အဲ့ဒီလိုလဲဆိုလဲဆိုလဲရောအောက်ကကမင်းကြီးကသိတ်ဝမ်းသာသွားတယ်ဝမ်းသာလွန်းလို့ဆိုလိုက်တဲ့ဇကာတခုရှိပါတယ်အဲ့ဒီဇကာစွဲပြီးတော့ဒီမှာနာမည်တစ်ခုရတယ်သေချာဝတ္တဘောကုမာရပရမသေချာဝတ္တဘောကုမာရဘောဩရှင်တို့ကုမာရမင်းသားတို့သည်သေချာဝါဒစွန့်နိုင်ကြပါပြီကုန်းစွာတကားငါသားတွေငါသမီးတွေသိစွန့်တာပဲပါရမသေချာဝါဒအလုံးအလုံးစွန့်နိုင်ကြပါပြီကုန်းစွာတကားငါသားတို့ငါသမီးတို့တွေကအလုံးစွန့်နိုင်တဲ့ပုဂ္ဂိုလ်တွေစွန့်ရင်တတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေသေချာဆိုတာစွန့်နေတဲ့ဒီအဓိပ္ပာယ်ရပါတယ်သေချာဆိုတဲ့ပါဠိကစွန့်နိုင်တယ်
ဘုန်းကြီးတို့ပရိသတ်များပရိသတ်တို့မှာမေတ္တာတို့ရွရင်သက်ကောစာဆိုတာကိုဘုန်းကြီးတို့ပရိသတ်ရွဖို့မှာပါအဲ့ဒီသက်ကောကသက်ကဆိုတာကတရားပြောတာမဟုတ်ဘူးစွန့်နေဆိုတဲ့အဓိပ္ပာယ်ရတယ်ဘာမှပါဠိကသက်ကတို့နေပေါ်အိန္ဒိယပါဠိကြတော့ကကြီးတလုံးပြောက်ပြီးတော့အဲ့ဒီနေရာရပ်ပင်းရောက်တော့သက်ကြတို့အသံနဲ့ဆိုတော့ဆက်ကြလို့တို့ကဒီလိုဖတ်တယ်ဒီတော့ငါသားတွေငါသမီးတွေသိတ်စွမ်းနာပဲဟိဆိုတဲ့ဇကားကိုသက်ကြလို့မင်းကြီးကထက်ကပြောတာအဲ့ဒါနဲ့ပဲတိသံတို့မင်းသားမင်းသမီးတို့ရဲ့နာမအမည်ဒီကသက်ကြဒီသက်ကြဟူ၍အဟောသည်ကောင်းစွာမသွေထင်ရှားခဲ့ပါပြီတော့တည်းသက်ကြမျိုးပါကိယမျိုးဟုတ်လားဘုရားကိုယ်တော်မြတ်ရဲ့အမျိုးတွေကသက်ကြမျိုးတွေပါကိယမျိုးတွေဆိုတာဒီသဘောပြောတာနော်အောက်ကကမင်းကြီးကဆင့်သက်လာတဲ့မင်းမျိုးတွေတဲ့အောက်ကကမင်းကြီးကဆင့်သက်တဲ့မင်းမျိုးဆိုတာမြေကြီးရှိသည်များအကုန်လုံးပိုင်ထားတာမြေကိုလည်းပိုင်တယ်ရေကိုလည်းပိုင်တယ်ဘာနဲ့ဘာကိုပိုင်တယ်ရေဆိုတာလဲမြေကြီးပေါ်နေတာပဲအဲ့ဒါကြောင့်မြေကိုအကုန်လုံးပိုင်တဲ့အတွက်ကြောင့်ခိတနံအဓိပတိခတ္တိယောမြေကြီးတို့ရဲ့အရှင်ခတ္တိယမြေကြီးတို့ရဲ့အရှင်သခင်မြေကြီးအကုန်ပိုင်တာကိုဘာခေါ်တော့ခတ္တိယဟုတ်လားခတ္တိယမျိုးဆိုတာမြေကြီးတွေအကုန်လုံးလွှမ်းမိုးအုပ်ချုပ်လာခဲ့တဲ့မင်းမျိုးတွေကခတ္တိယမျိုးလို့ခေါ်ပါတယ်ကျွန်းတော်မှာပေါက်ပွားတဲ့လူမျိုးတွေကိုသာကိယာမျိုးလို့ခေါ်ပါတယ်အလုံးစွန့်ရင်တတ္တိနဲ့ပြည့်စုံတဲ့လူမျိုးတွေကိုသက်ကြမျိုးလို့ဒီလိုခေါ်လိုက်ပါတယ်အဲဒီကပိလူရှင်မျိုးတော်သာကိဝင်မင်းနေနေသွားတဲ့နေရာလုံမဏိကတွေသွားမယ်ဆိုရင်10မိုင်လောက်သွားရပါတယ်ဖုံတထောင်းထောင်းနဲ့လဲလန်းချောင်းမှာအဲ့ဒါမော်တော်ကားလေးနဲ့သွားအိုးဘုန်းကြီးတို့ပရိသတ်ကြီးခုဗမာပြည်ကဖျားမှုတွေလက်နေတယ်တာတာလို့ခေါ်တဲ့လူ40လောက်ဆန့်နေအဲအရှောကလေးလင်းလို့ခေါ်တဲ့လူ40လောက်ဆန်းတဲ့ဘတ်စကားကြီးတွေတော့အဲ့ဒီလမ်းသွားလို့ကိုမဖြစ်ဘူးကိုသွားဖြစ်အောင်လမ်းနေတော့အပြင်းထန်လုံမဏိအဖွဲ့ကဖောက်နေပါတယ်မကြခင်နောက်တနေ့တနေ့ဆိုသွားနိုင်လိမ့်မယ်လို့ထင်ရတယ်ဘောကြီးတို့သွားတော့ခြေကန်းလေးခတ်ဆုပ်ဆုပ်ငှားပြီးတော့သွားတာဘုံတထောင်းတောင်းနေတနာရီခွဲလောက်မောင်းမှာရောက်တယ်ခကြီးက10မိုင်ကျော်ကျော်လေးရှိတာကာဗီလိုရွှေမြူတော်ကြီးဟဲ့အမလေးကြီးကျင်လိုက်တာမသွားရင်မဖြစ်ဘူးဒီနေရာရောက်မှဘုရားရဲ့ဇာတိပရိသန်တွေယူတဲ့အရာဩရဏမင်းနေရာကြီးအရဟတဖိုးပေါ့ယဟန္တာအဖြစ်ရောက်ပြီးတော့ထီးယူအောင်မှာပဲပြိဋိဘံစံနေဆိုတာကပိလဝေရွှေနန်းတော်မှာမိဒီတော်ဂေါတမိနဲ့မင်းသမီးငါရတော်ကောင်းကသဘင်ဖြာလို့သင်္ကန်းပတ်ခဲ့တယ်ဆိုတာလည်းကပိလဝေရွှေနန်းတော်မှာနန္ဒမင်းသားနဲ့ယာဟုလာမင်းသားတို့သာသနာတော်ရောက်လာခဲ့တာဆိုတာလည်းကပိလဝေရွှေမြို့တော်မှာသွားကိုသွားတိုက်တဲ့နေရာတခုတို့သွားမယ်သွားလိုက်တာကပိလဝေမြို့ဘဝလည်းရောက်ရောက်ဘုန်းကြီးတို့ကမျက်လုံးဖြဲပြီးတော့မလေးဘလောက်ခမ်းနားတယ်လို့မော့ကြည့်တာမြို့ဘဝတွေ့ရတဲ့အိမ်လေးတွေကလူတရတောင်မလုပ်ဘူးမနဲ့ငုံဝင်ရမယ်အိမ်လေးတွေဖြစ်အိမ်နိုင်ရန်ရှွန့်တဲ့နွားကြီးနဲ့ကြံလို့အဲ့ထက်မြေကြီးမှာကုပြေချပြီးတော့နေကြတယ်နွားဒီနဲ့ကြွဲဒီနဲ့ကောက်ရိုးဘုံဒီနဲ့ပဲဒီနဲ့နတ်ဒီနဲ့ပြောင်းဒီနဲ့အာလူဒီခရမ်းညင်သီးတွေဟိုနဲ့ပါဘူးဟိုနေရာတပုံဒီနေရာတပုံတလင်းနေရောဘာရီရောတွေ့ရတော့ဩဒီလူမျိုးတွေဟာတာကေဝင်မင်းမျိုးတွေတော့မဟုတ်တော့ဘူးဆိုတာဘုန်းကြီးတို့စိတ်ထဲတခါတည်းနားလေသွားမဲမဲသက်သက်နဲ့ပိမိန်ချောက်ချောက်လူတွေကတင်းများတာရှူရှူဖူးဖူးဝါဝါဖိုင်ဖိုင်နဲ့ခန့်ခါညာညာထောင်းတော်မောမောကမတွေ့ဘုရားမျိုးကဒီလိုပိမိန်ချောက်ချောက်တော့မဟုတ်တန်ရဟုတ်လားเออไอ้ราจอมแม้ๆเตเตเนี่ยปิ่มๆเลิ้นๆหลูฤจีพี่တော့ဒါဖရာမျိုးမဟုတ်ဘူးဆရာတော်อนุรุทธะကိုရောက်ရတယ်ဆရာတော်ไอ้ဒီလူမျိုးတွေဘာမျိုးတွေတုံးတော့ခေါ်ရခားတွေกว่าတယ်အမလီကပိလို့မှာခေါ်ရခားတွေကတတိကြီးဖြစ်နေတယ်ဆရာတော်ဖရာမျိုးများမရှိတော့ဘူးလားဖရာအမျိုးတပည့်တော်တို့တွေ့ခြင်းလုံးလို့လာတာပါโอ้ငါ့ရှင်မပူနဲ့ဖရာမျိုးရှိသေးတယ်တွေ့ရမယ်ဒါဖြင့်အဲ့ဒီအိမ်မဲ့တဲ့တဲ့ကြီးတပည့်တော်တို့သွားကြရအောင်ဖရာအေးกว่าအဲ့ဒီကပဲပင့်ထားတာတဲ့ကပိလိုရောက်လို့ရှိရင်သူတို့အိမ်မှာတဲ့ခုနန်းနေပြီးတော့ဆုံးစားပါလို့ပင့်ထားတာအိမ်တအိမ်ရှိတယ်အဲ့ဒီအိမ်သွားကြရအောင်ကောင်းပြီကောင်းပြီသွားတာပေါ့ဆိုမြို့တဲ့ဘုံတောင်းတော်နဲ့လဲဒီနဲ့ကျွဲဒီနဲ့နွားဒီနဲ့အဲ့ဒါသွားလိုက်တဲ့မြို့ကြီးတဲ့ဘုန်းကြီးတို့ဖြတ်ပြီးတော့မောင်းသွားကြတယ်
Eh, Musa Yodoma, Modogalana, Gadia, Lani Valley, Tuya. Why in a position of Bonito, Modoga, Driver, Dazzi, a beat him, Labu, Cabillo, Jama, Dazzi, Temes, Obido, Lota, Dazzi, Shalayara, Dazzi, Lajaro, Mu, Ocho de, Mu, Gonzi, Ogata, Drumale, Gonzi, Shide, Mu, Gonzi, Ogadazi, Wim Piora. Now you well of you are, Gare, Dazzi, Java, a you, a vision. Babylon, my vision is a pony, and I am a vision or a day. Era Gunaga, Lomani Soro, Bioma, Puniga, Bida. David or Light Babido, Biora, Malita, Pia, a pony, and I who are Ganita, my vision. Era and a dingy jaji, Biora, no zone or Yavade. And those eager Lemagli, Yula Bido, Dazzi, Saint Babido, Te. Dazzi, Saint Babido, Te, Saint Le Yogio. Sayangan luka deka, dazi te bibi do, bongcha mabibi talu, bongcha dongya deka, na yi walap cha. Chilai bongya, ato gaka dada nain ne luri be. Dita bongya ka tene, eh, di luri ka bongya mienye, di luji lukde tene, say te ma. Bongcha mabibu ka da ta, raiba lika bongcha dongya me duka. Paolo le sero, bongcha ne, sayin ne, te luji gu, di cha duka, shen bia ya ma soro. Pouncha Dugale then down there, who got a ten car. Era Pouncha Duel and Nibong with Longja, Billy Yarelu, Biore. Gunaga does he told me Lugido, Palamaro, Mabigayabu, Pungi Bala, and the Duga, we may you know, Eugena and Lugale. You know, does he take us also? Does he the Galang or Edima, Pungido, Palau Tegaya, the Lelo, so the Pungiga, Meji, does he the Galang, Tayan, Nessay, Baby, or Tayabare. Mabiga Luriga, does he lead the galan? I say, Nesses, ye like Jara. Nebo, a combo, Eddie Luru. Does he the galan, the Yanese? So a young Zeno. Era. You know, Bolido, Mabiga, Bojan ain't born it all. The Cadiam, I say, Nesses, be a young. They be a Nijara, Manija Bane. The who yodel, D diamond, does he the galan? The who are the rubiness of Bolido, do got they are shit sail out, she did. Bangal D Dame, but this is Jira. Oh, you know, younger than Nangan either, that's easy, a bozo era, Pamabe. Tagala Zonjalo, when you got your brother, Eddie Luda, come here, Pompey and Bioni, la Tegelare. Amali, Jenan Jong, Eddie Ludi, Kobia, Malu, shit. Young Boo, the Galan Zonjago, Bellu, Bioamio. But home name Babu, the Galan Zonjasura, Dilu Chichar. Kind of about Eda Ziba, you buy him shit. Oh, you know, Modaga, Mountwa. I am ตะมี้ก็ต้องอย่างตางก็เนี่ยอย่างง้าหยอดตาปี้สินล่ะมอดอกานะมามัดตะกลีดิยาโหลเล่อุฉีนี่ไล่จ๋าพ่อนี้ดิด้วยยาตรุอเนเน่တော့อัมมันเลยบ่อยတော့ปริดาอีพญาเนี่ยเปลี่ยนด้วยยาตะโหลเนี่ยสิทธิ์ทินดล่ะไม่ได้บ่าวพ่อนี้ก็เลยตรุมีทั้งสู่ด้วยยาอู้พญาเนี่ยด้วยยาตะโหลสิทธิ์จีนะนี่ดาหูเบิกก็แห่จีด้วยก็แห่จีกูก็เลยฉิรอกว่าจีข้องก็จีจ้อก็จีจี้เลยยาพญามิ้วสู่ดาบ่รู้เหมียแล่สู่ นะผู้อยู่ดูอีเตกองเนี่ยเม็ดลงกองเนี่ยเม็ดคงกองเนี่ยหน้าดังกองเนี่ยอย่ามองเลยกองเนี่ยอตันแล้วผิวๆผู้ไปข้างก็ญาญะเอ้าอันนี้ไอ้เนี่ยဝင်ပြီးတော့ဘုန်းကြီးတို့ပစ္စည်းတွေဘာတွေချထိုင်ကြတယ်အိမ်ဦးစီးခေါင်းဆောင်တက္ကကြီးနာမည်ပဲနဲ့ခေါ်တော့ဆိုတော့မင်္ဂလမန်းလို့ခေါ်တယ်တဲ့သူကသူ့နာမည်နဲ့ပြောပြတယ်ပါဠိတစ်ပိုင်းပေါ့မန်းဆိုတာတော့မမေ့မိဘူးမင်္ဂလာဆိုတာကတော့ဘုန်းက
ောင်းပြီ။အဲဒီမှာကပိလို့ရွှေမြို့တော်မှာပြောစမ်းမရစေ။ဘုရားအမျိုးတွေတော်တော်များသေးသလား။ဟောသူတို့ကိုအရင်မေးတာခင်ဗျားတို့ဘာမျိုးတော့ပြောစမ်းပါဆိုတော့ခတ္တိယမျိုးတွေပါတဲ့သူတို့ကဒီလိုပြောတယ်။ခတ္တိယမျိုးဆိုတဲ့ကအဲ့ဒါသာကိဝင်မင်းမျိုးပဲ။အာဗျာမျိုးခတ္တိယမျိုးသာကိဝင်မင်းမျိုးသို့မဟုတ်သက်ကြမျိုးဆိုတဲ့ဒီလူမျိုးတွေဟာကပိလိုမျိုးတော်ကြီးမှာဘလောက်ရှိသေးလို့ပြောစမ်းပါဆိုလူပေါင်း30ရှိပါသေးတယ်အင်းကြီး2000လောက်ရှိတယ်မြို့မှာဗျာအမျိုးသာကိဝင်မင်းမျိုးဟာလူ30လောက်ရှိတယ်နော်က
jina ya kau malah, majina ya kau malah. Lu tu salah solo, jangan lu di bayangku. Lu tu salah jangan arah hobi, benda ini lau si dulu, ini nongsu biar pasal, ini nongsu garang, ngah ini si barat. Lagi we memu benda ini lah. Haya ji jure lu benda yang si lo. Lu tu salah si le, bunyi lo piah bunga, haya ji jura lu bang belau si malah. ตามอยู่ลงสิแม้กาบิโลชวยမျိုးတော့เนี่ยဖြာပုံမျိုးเนี่ยရှင်ကြီးဘာရန်သာသနာတော်เนี่ยပတ်သက်လို့တဲ့ဘုန်းကြီးတို့ဖြာပုံကရှေ့တန်းကိုရောက်ချင်တဲ့ရောက်သွားပြီกาบิโลကကြံရခဲ့ပြီဘုရားရှင်ကိုတော့မြတ်ရဲ့သာသနာတော်กาบิโลชวยမျိုးတော့ကနေကွယ်ခဲ့ရတာဟာသာသနာတက်ကလေး 1542ခုနှစ်ကပြန်စတော့အဲ့ဒါကြတော့အင်္ဂလိပ်သက်ကလေးနဲ့ပြောရအောင်1942ခုနှစ်ကပြန်စဒီတော့နေဘောတိုင်းပြည်မှာဗုဒ္ဓဘာသာပြန်လည်ထွန်းကားတာဟာဘုရားတို့ပြည်သာ1942ခုနှစ်ကပြန်စတယ်ဆိုတော့ဒီကနေ့အထိကြည့်လိုက်လို့ရှိရင်နှစ်ပေါင်းဘယ်လောက်ရှိမလဲနှစ်ပေါင်း40လောက်ပဲရှိသေးတယ်သာသနာကွယ်သွားတာကအကြာကြီး ကပိလိုတမျိုးလုံးဗုဒ္ဓဘာသာငါအိမ်နဲ့လူဦးရေက30အဲ့ဒါတွေအကုန်လုံးသက္ကိဝေမင်းမျိုးတွေကြည့်ပဲဗုဒ္ဓဘာသာလူ30ရှိတာတော့ဟုတ်ပြီထေရဝါဒယဟန်တော်ကပိလိုမှာဘယ်နှပန်းရှိတော့လို့ဘုန်းကြီးကမေးကြည့်တယ်ကပိလိုမှာတပန်းမှမရှိဘူးလုံမနီမှသာရှိတာဘုန်းကြီးလည်းတပန်းမှမရှိဘူးအကြောင်းကိုရှိသလားလို့ဆိုတော့အကြောင်းကလေးတော့တစ်ချောင်းရှိတယ်ခတ်သေးသေးကလေး အဲ့ဒီငါအိမ်ကနေကြောင်းတစ်ချောင်းစုဆောက်ထားတာဘာလို့ကိုဆောက်ထားတာလဲဘုန်းကြီးကလည်းပဲမေးစရာရှိတာကိုမေးမှာပဲဆိုမေးလိုက်တော့ဘာလို့ကိုဆောက်ထားတယ်လဲကြောင်းတယ်ဘုန်းကြီးရရင်သူတို့ကပိလို့မှာသာသနာပြန်လီပြီးတော့ထုံးကားအောင်သာသနာပြုမလို့ဆိုပြီးတော့ကြောင်းဆောက်ထားတာတဲ့ကြောင်းဘုန်းကြီးများရပါသလားလို့ဆိုတော့မရပါဘူးရကောရဘူးသလားလို့ဆိုတော့တခါမှတပါးမှမရဘူးတဲ့ အဲ့ဒီဗုဒ္ဓဘာသာ30ဘုရားဆွေမျိုးတွေသနာစရာကောင်းလိုက်တာဘုန်းကြီးတပါးမှသူတို့မရဘူးအကြောင်းကလေးနဲ့စောင့်နေပါတယ်အာဂန္ဓုအဖြစ်နဲ့အလေပလာဘုရားဘူးလိုင်းနဲ့တဲခူသွားတာတော့ရှိဘူးတဲ့အမြင်နေတာတော့တခါမှမရဘူးပြီးတော့ဇေဝင်စားဖို့ကောင်းသွားတဲ့အချက်တခုကဘာလဲလို့ဆိုတော့အဲ့ဒီလူပေါင်း30ဟာဘယ်လိုလို့ဗုဒ္ဓဘာသာဖြစ်တယ်လဲဆိုတာဇေဝင်စားစရာကောင်းနေတယ် အဲ့ဒါမေးတယ်ခင်ဗျားတို့ဘယ်လိုလို့ဗုဒ္ဓဘာသာဖြစ်တုံကြိုးစမ်းပါဆိုတော့အဲ့ဒါကတော့တရားမဟုတ်ပါဘူးတဲ့အိန္ဒိယပြည်ကုသိနာယုံမှာနေတဲ့ဗမာပြည်ကဆရာတော်ကြီးဥစန္ဒရမုနိဆိုတာရှိဘူးတဲ့တဲ့တော်ရှေ့ဆဲကျော်ပြန်တော်မူသွားတယ်အိန္ဒိယမှာအရှာကြီးနေသွားတာအဲ့ဒီဆိုတော်ကြီးကတရားဟောအလွန်ကောင်းတယ်ကပိလို့ကြွကြွလာပြီးတော့ခဏခဏတရားဟောတယ်သူတို့ကလည်းကုသိနာယုံဘုရားဘူ
ya dara daya garo ya bhu do pri dai an ho sia ro kaung do la phaya le ma shi tan ka le ma shi tru na long da de ma ta ya ko tru a pi the tha cha de ta myo lo hindu ne na ku kwe de pogu ri hindu ye na ye muslim ye ta myo long ma a kon long lwet ni da buddha ba da ga ai lu 30 taung tha cha de di do bhun ji ga ba di ni ya ta khu pyo chin dong so lo yaku တရားပွဲအားခက်လာကြတယ်တရားနာပရိသတ်များရောတရားနာကြွားရောက်တော်မူလာကြတယ်ဆရာတော်သံဃာတော်များရောဘုရားရဲ့ဆွေတော်မျိုးတော်များအတွေ့သာသနာပြုဖို့ရန်ကပ်ပြီးလို့ကိုကြွနိုင်တဲ့ပုဂ္ဂိုလ်ရှိရင်ကြွတော်မူကြပါအဲ့ဒါတိုက်တွန်းပါတယ်အေးဒါပေမဲ့အငတ်တော်ခံရမယ်နော်ဘုန်းကြီးတို့စေနာကြီးနင်းနီလောက်မှာအဲ့ဒီအိမ်ရောက်တာဆုံးပွဲပြင်တယ် ဆုံးကပုစုထုတ်လာတဲ့ပဲဟင်အရေးကျဲဆားမပါဘူးခရမ်းညင်သီးကိုကျက်သွန်တဲ့ငရုတ်သီးနဲ့နှဲပြီးတော့သုတ်ထားတယ်ခရမ်းညင်သီးသုတ်တစ်ခွက်အာလူးကိုဘုန်းကြီးတို့ပရိသတ်မုံညင်းစီနဲ့ကြော်ထားတာအာလူးကြော်တစ်ခွက်ငရုတ်သီးထောင်းထားတာဘာမှမပါဘူးငရုတ်သီးဒီတိုင်းထောင်းထားတာအဲ့ဒါငရုတ်သီးထောင်းတစ်ခုအဲ့ဒါနဲ့ဘုန်းကြီးတို့ကိုသူတို့ဆုံးကတ်ကြတယ် အကုန်လုံးဘုရားပရိသတ်အငန်တက်ကမရဘူးငပိတို့စားတို့ငံပြာရည်တို့ငါ၆တို့ဆိုတာမစင်းစားနဲ့ဘာမှမရှိဘူး
Dari bunyi juga jujur dene dua tapi dan suruh. Kau ni emak kau ni ni de, agak tu ayat dah, nado dah boleh ya, ngabi jo dejen bunyi juga padua. Eri ngabi jo ga bega ya dong suruh. Nibot dan emak ji, dah dah kemauan je, zeni degamaji galah, bunyi tu ni adu ru light. Siapa ru tu aje, sonce kapu jadi biru ru light bahmen suruh. India bi de show long lepe pare, eri degamaji ya. Tuga zelar de ngabi jo ni, balar de. Pama bika macam macam pun beli, ngabi joli ni apa fajarso, erali palar. Lomani jauh dah le, lomani siaroh cangwa ngabi joli ka, amali unai tadi thara, ni ramu. Siaroh dejaulo ngabi nangku hein ni dah, dari beka ya dulu. Ah, pama ni je jisu bohyar. Pama fajar buka, seye dekau, tungseng ayo tuan ni ragu. Era dia orang dia guna bi, dewi dah, bawa senjata, lu dongseng aja tu, bi dongseng ah, ni apa bu? Era saya dah tahu sura, dah jauh mah, dia orang dah zon, melu ke ono, ho bunyi ni, besanu kono malay. Tiada India ka bunyi ni kalau gua mah, malay, bama bi loan ni lejar, ngabi sahara. Tiada, tangguh ya, cawsen, nak ku ni ka sabi lo, bama ne accept ya doara. Guma be the video to Bian Li be the set to Miro de Fiyan and Guma they shoot out chow no de de Zoro Yi de ga Yo like de Eri Mangabi ha Lomani ga le te dwara Kain Somo Yi Bianya Zoo Bian Mi Gune ga Duru ga Nibo Heng ha le fe Ligue Cha Tha de Pungi Duru ga da Yiri Ji Eri Ngabi Jain Da A Pwen ha Chan Lo Lo So Biro Yiri ga Khen Ni De Aya Dai Di ga Daka Akung Bait Tha ra Abi aku amlah ngabi jai, phone lah jauh. Guna kan nipu kan khati ya, mewah miri. Agi uai mewah miri hari. Sari deh nak kau pun biro aku.